သာသနာတော်နှစ်2559နှစ်ကောဇာတက္ကရ1389ခုနှစ်တပေါင်းလာဆန်း14ရက်2016ခုနှစ်မတ်လ22ရက်စကိုင်းတိုင်းဒေသကြီးစကိုင်းမြို့မဟာသဘောရယုံကျောင်းတိုင်းမဟာသမယဓမ္မယုံကျောင်းတော်ကြီးတွင်ဆင်းကျင်းပပြုလုပ်အပ်သည်ပါမောက္ခကျုပ်ဆရာတော်ဤ96နှစ်ပြောင်းမွေးနေ့အကျိုးဓမ္မသဘင်အခမ်းအနား၌ဟောကြားအပ်သောဒုက္ခချမ်းသာကြာကြောင်းဖြာအကြောင်းတရားဒေသနာတော်ဒီနေ့ညဓမ္မသဘင်ကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုပြုကတည်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအတိဒကာထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ရအောင်ယောကပဂောတိဟိပိယပမိယံကာလကရဏောတိဒုက္ခရာတိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတ္တလာရောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသည်ဖြင့်နာထပညာခြင်းရှင်တော်မြတ်ဖရာသည်ကဗ္ဗဂောတိဟိပိဂရေကဗာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မယံဤတွင်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မှသောကာလံလေးအသင်ချေသိမ့်နေကမာရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာဏိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွေငင်းကြီးဟုကျေတိထဝေငါတဲ့အစုအလုံးခဲ့ရင်တော်မူလို့ကိုကရဏတော်ဗျာဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မှန်းခြင်းတို့ကတော်ဘဝတဏ္ဍန်ချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတတတေဝအမြဲယဝေတာကေတုသနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသန္တတသဝိနည်းများစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာသူရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေသတည်ဒုက္ခချမ်းသာရာကြောင်းဖြစ်လောကလူသားတွေရဲ့တူညီသောဆန္ဒဆိုတာပါလေလို့မိဂုံထုတ်ပြီးတော့ဖြေရှာမယ်ဆိုရင်ဒုက္ခကာမချမ်းသာခြင်းကြတယ်ဆိုတာတူညီသောဆန္ဒဆင်းရဲခြင်းနဲ့ပုဂ္ဂိုလ်ဟာတယောက်မှမရှိဘူးချမ်းသာခြင်းကသို့သောလူတိုင်းချမ်းသာသလားမချမ်းသာဘူးဘာကြောင့်မချမ်းသာသလဲမချမ်းသာခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းဆိုတာဒီနှမျိုးကိုခွဲခွဲခြားခြားသိရှိကြရဖြစ်တယ်။ရဗုဒ္ဓရဲ့အဆုံးအမကိုရထားတဲ့ဘုရားဘာသာဝင်သူတော်စင်ကြီးဟာချမ်းသာဒုက္ခရာကြောင်းဘာဆိုတာဘုရားရဲ့အဆုံးအမသိရှိကြဖြစ်တယ်။ဘုရားရဲ့အဆုံးအမနဲ့အညီသိရှိကြ။လောကလူတွေဟာတင့်တခုခါသမယမှာလည်းပဲပျော်ရွှင်ချမ်းမြေ့သောနှစ်သစ်ဖြစ်ပါစေ Happy New Year လို့ပြောတာလေချမ်းသာဒုက္ခပြောတာမွေးနေ့အခါသမယမှာလည်းတူနဲ့တူဆုတောင်းကြတယ် Happy Birthday ဆိုတာလေချမ်းသာဒုက္ခပြောကြဖြစ်တယ်ဒီစဉ်နဲ့အမြလည်းပဲတူနဲ့တူဒီတွေ့ဆုံကြတဲ့အခါမှာမေတ္တာအနေနဲ့ဆုတောင်းကြတာ
ချမ်းသာကြပါစေ၊ကြမ်းမာကြပါစေဆိုတာလေချမ်းသာဒုက္ခထူထောင်ကြတာပဲဖြစ်တယ်ပေါ့။အဲ့တော့လူတိုင်းလူတိုင်းမြတ်လို့တဲ့အရာဟာဘာလဲလို့ဆိုရင်ချမ်းသာဒုက္ခ။တချို့ကထင်ကောင်းထင်လိမ့်မယ်။ဘာကိုမြတ်လို့ကြတာလို့မေးလို့ရှိရင်ရွှေကိုမြတ်လို့တယ်၊ငွေကိုမြတ်လို့တယ်၊ရတနာတွေကိုမြတ်လို့တယ်၊ပစ္စည်းဥစ္စာတွေကိုဝေကြည်တနာမြတ်လို့တယ်၊ရာထူးဂုဏ်သိစိတ်တွေကိုမြတ်လို့တယ်
ချမ်းသာခြင်းအတန်းနဲ့ဘာကြောင့်မချမ်းသာကြတယ်လဲလို့ဆိုရင်ချမ်းသာဒုက္ခရခြင်းအကြောင်းကိုမှန်မသိလို့ပဲဒီလိုဆိုလို့ရသော်ပြပွင့်လာတဲ့အခါမှာရသော်ပြချမ်းသာဒုက္ခရခြင်းအကြောင်းတွေကိုပြောထားဖြစ်တယ်အဲ့တော့နံပါတ်၁စဉ်းစားကြည့်ချမ်းသာဆိုတာဘာလဲခန္ဓာကိုယ်အနေနဲ့နေလို့ထိုင်လို့ကောင်းတယ်တက်တက်တာတာရှိတယ်စိတ်ချမ်းသာတယ် ဝန္တာရေဝမ်းမြောက်တယ်ဒါတွေဟာချမ်းသာဒုက္ခလို့ခေါ်ကာယိကဒုက္ခနဲ့စေတသိက်ကဒုက္ခကာယိကဒုက္ခဆိုတာကျမ်းမာနေတယ်နေလို့ထိုင်လို့ကောင်းတယ်စားလို့တောင်းလို့ကောင်းတယ်သွားလို့လာလို့ကောင်းတယ်အဲ့ဒီကျမ်းမာမှုကိုအကြောင်းပြုပြီးတော့စိတ်ပျော်ရွှင်မှုချမ်းသာလို့ခေါ်တယ်ကျမ်းမာတာကိုအကြောင်းပြုပြီးစိတ်ပျော်တယ် ศีลอุสารีตุฎฐะหาโจ้งอยู่ภิโรสิทธิ์เปาะเลยตะเกเจ้นปองเตนี่เนี่ยเปาะจ้ะสู่จ้ะโพธิดีแลปัดตุจินตนาริจีอ่ะน้าท่องจินตนาริท่องยะเนี่ยคําว่าเนี่ยสิทธิ์เปาะจ้ะไอ้สิทธิ์แท้มาเปาะชินหมู่ขันษาจ้ะทุกข์ไอ้ทุกข์ก็เว้ยทุกข์เนี่ยต้อมอนัตตาแล้วสุบิอภิธรรมมามันไม่ทับไปแล้วคว้ยทุกข์ก็กายิกทุกข์ သောမနတ္တကိုစေရတိကဒုက္ခလို့ဒီလိုခွဲတယ်။ဘာကြောင့်ခွဲရလဲစဉ်းစားကြည့်။ချမ်းသာဒုက္ခရတယ်ဆိုတာချမ်းသာတယ်ဆိုတာအလုံးသိတဲ့အတိုင်းအဘိဓမ္မာသဘောအရစိတ်ရဲ့ခံစားမှုကိုပြောတာ။စိတ်ရဲ့ခံစားမှုလို့ဆိုတဲ့ကစိတ်ထဲမှာဖြစ်တဲ့သဘောတရားကိုဝေဒနာလို့ခေါ်တယ်။ဒုက္ခဝေဒနာဆိုတာစိတ်ကိုဆွဲမိပြီးတော့ဖြစ်တာ။ กายกทุกข์เวဖြစ်ဖြစ်စေတ္တိကทุกข์เวဖြစ်ဖြစ်စိတ်ကိုဆွဲမိပြီးဒီစိတ်แท้မှာဖြစ်ပေါ်နေတဲ့จินดูเวขันธ์5မျိုးဒုက္ခโทมนัสတာလို့ဒီလိုခေါ်တာဒါဖြင့်ဘာကြောင့်ทุกข์เนี่ยโทมนัสတာခွဲပြောလို့ရတယ်လို့ဆိုလို့ရှိရင်ทุกข์ဆိုတာဒီချမ်းသာမှုက ဘယ်ကိုအခြေခံပြီးတော့လာတယ်လဲလို့ဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့ကျန်းမာမှုနေထိုင်စားသောက်ကောင်းမှုဒါတွေကိုအခြေပြုပြီးတော့ချမ်းသာဒုက္ခရဆိုလိုတာက body origin ခန္ဓာကိုယ်အဓိကထားပြီးတော့ကိုယ့်ရဲ့ရုပ်ခန္ဓာကိုအကြောင်းပြုပြီးတော့ချမ်းသာသွားနိုင်တယ်လာနိုင်တယ်စားနိုင်တောက်နိုင်တယ်ခန္ဓာကိုယ်ကနေလို့ထိုင်လို့ကောင်းတယ် အဲ့ဒီလိုနေလို့ထိုင်လို့ကောင်းတာကိုအကြောင်းပြုပြီးတော့ချမ်းသာတာကာယကဒုက္ခလို့ခေါ်။အေးသောမနတ္တလို့ဆိုရဲစေတသိက္ခဒုက္ခကြောင့်ခန္ဓာကိုယ်နေထိုင်ကောင်းတာမကောင်းတာအဓိကမဟုတ်ဘူး။ဟောခန္ဓာကိုယ်နဲ့ပတ်သက်မှုမရှိဘူး။စိတ်ထဲမှာဖြစ်ပေါ်လာတဲ့ချမ်းသာစိတ်ထဲမှာစတင်ပြီးတော့ဖြစ်တယ်။ ကျင်းနူးပွဲရအကြောင်းအရာတွေကိုစဉ်းစဉ်းစဉ်းစားပြီးလူတွေဟာကျင်းနူးနေတတ်ကြပျော်ရွှင်နေတတ်ကြကောင်းတဲ့တဲ့ရင်ကြားပြီးဖြစ်စေ
ကိုရကျနာရာရွေးဖြစ်စေစိတ်ထဲမှာပျော်ရွှင်နေကြနောက်ဆုံးမှာလူကတော့နေမကောင်းလို့လူမမာဖြစ်နေတော့လေသတင်းကောင်းလေးကြားလိုက်လို့ရှင်စိတ်ထဲမှာပျော်သွားတာမျိုးဖြစ်တတ်တယ်အဲ့ဒါမျိုးကိုစေတသိကဒုက္ခသောမနတလို့ပြောတယ်။ My origin ဒီလိုဆိုတယ်။စိတ်ကိုအဓိကစိတ်ကိုအခြေခံပြီးတော့ဖြစ်လာ။စိတ်ကိုအခြေခံဖြစ်တဲ့ဒုက္ခကိုသောမနတလို့ခေါ်ပြီးတော့ရုပ်ခန္ဓာကိုအခြေပြုပြီးတော့ဖြစ်တဲ့ချမ်းသာမှုကိုတော့ဒုက္ခလို့ဒီလိုခွဲခြားတယ်။ဒါဒုက္ခနဲ့သောမနတခွဲခြားချက်ဒီလိုသွားအယံကာယကဒုက္ခစေတသိကဒုက္ခအာလုံးဟာစိတ်ပါရာကြီးပဲခန္ဓာကိုယ်ဟာစတင်ပြီးဖြစ်လို့ကာယကဒုက္ခစိတ်ကစတင်လာတာဖြစ်သောကြောင့်စေတသိကဒုက္ခခန္ဓာကိုယ်အနေထားဖြင့်ချမ်းသာမှုမရှိတော့လဲစိတ်ပျော်ရွှင်မှုကိုကြောင်းပြုပြီးလူဟာခန္ဓာကိုယ်အနေနဲ့နာရကျင်နာခိုက်တာခဲတာတောင်မှမေ့တော့စေတသိကဒုက္ခအဲ့တော့လောကီလူတွေဟာလောကသားတွေဟာဒီကာယကဒုက္ခစေတသိကဒီဒုက္ခဆိုရဒီနှမျိုးထဲမှာဒီကာယကဒုက္ခလဲလူတွေဟာဆုံးရှုံးတတ်တယ်စေတသိကဒုက္ခလည်းပဲဆုံးရှုံးတတ်တယ်အေအရိယသူတော်ရှင်တွေကြတော့ကာယကဒုက္ခဆုံးရှုံးတော့လဲစေတသိကဒုက္ခဘယ်တော့မှမဆုံးရှုံးဘူးအဲ့ဒါထူခြားတယ်ဘလောက်ပဲအခက်အခဲတွေ့ခန္ဓာကိုယ်ကြီးကဘလောက်ပဲဒုက္ခတွေရောက်နေတော်လည်းပဲအဲ့ဒီဒုက္ခရောက်မှုတဲ့အပေါ်မှာဝန်းနေခြင်းခြေကွဲခြင်းလို့ဆိုရင်ဒေါမနတာလေးမဖြစ်ဘူးဒေါမနတာလေးမဖြစ်ဘူးဒေါမနတာဆိုရင်ဝန်တာမှုလျော့ပါသွားတဲ့ဥပိ္ခာမြတ်တာရတ္တန်သွားတယ်ပုရုဇဉ်နေကြတော့ဥပိ္ခာအစင်မကောက်ဘူးဒေါမနတာဆိုရင်ဝန်းနေခြေကွဲခြင်းထိအောင်ရောက်ဒီလိုပါမြတ်စွာဘုရားသခင်ကိုရောမြတ်ဒေဝတ္တရဲ့လှုပ်ချံမှုကြောင့်ကေစကုတ်တောင်ကြောက်တုံးကြီးကိုလှိမ့်ချလိုက်တဲ့အခါမှာကြောက်ဆောင်ကြီးတကူးနဲ့အဲ့ဒီကြောက်တုံးနဲ့တိုက်ခတ်ပြီးပဲ့ကြလာတဲ့ကြောက်ဖက်ကလေးကမြတ်စွာဘုရားခြေတော်ကိုဝန်းမှန်နဲ့အလွန်မဲ့နာကျင်ဆင်းရဲမှုဖြစ်တယ်သို့သောမြတ်စွာဘုရားစိတ်ဆင်းရဲမှုလုံးဝမဖြစ်ဘူးသောသောခန္ဓာကိုယ်ကတော့အလွန်နာလမ်းလျှောက်နိုင်ခြင်းမရှိလို့ယဟန်တော်တွေဟာမြတ်စွာဘုရားကိုထမ်းစင်နဲ့ထမ်းပြီးတော့ဇီဝကရဲ့တည့်ရဲ့ဥယင်ဘက်ကိုတည်ဆောင်သွားကြဖြစ်တယ်ပေါ့အေးမြတ်စွာဘုရားမထနိုင်တော့ပဲနဲ့အိယာထဲမှာလျောင်းဆက်ပြီးတော့သတင်းသုံးနေထိုင်ညအခါမှာနတ်တွေပြမာတွေလာကြတယ်လာပြီးတော့မြတ်စွာဘုရားကိုသတင်းမေးကြခြေတော့ဒဏ်ရာရသွားဆိုတော့မြတ်စွာဘုရားကာယကဒုက္ခအနေနဲ့အလွန်ပြင်းထန်တယ်လို့ပြောအလွန်ပြင်းထန်တဲ့ကာယကဒုက္ခကိုခံစားနေရတော့လေစိတ်ဓာတ်အနေနဲ့ကမြတ်စွာဘုရားမှာခံစားရမှုပြင်းထန်တာမရှိဘူးအပြုံးမပြတ်ဘူးဒီလိုဆိုလို့အပြုံးမပြတ်ဘူးဒုက္ခကိုလိလိရှာရှုထားနိုင်တဲ့ဥပိ္ပခာနဲ့နေဒါကြောင့်ညအခါမှာဖျားကိုလာပြီးခိလနာလာမေးကြတဲ့နတ်တွေပြမာတွေကမြတ်စွာဘုရားအလွန်ကြီးကျယ်တဲ့ဌာန်ရာကာယကဒုက္ခကိုခံစားနေရတော့လေပြုတ်မပြတ်တာကိုသိပြီမြတ်စွာဘုရားတကယ်ကိုမြင့်မြတ်တဲ့ယောက်ျားများဖြစ်ပါပြီလေလို့ချီးမွမ်းပြောဆိုသွားတယ်ဆိုတဲ့ဒီတုတ်တံတစ်ခုရှိအဲ့ဒီတုတ်တံတယုတ်တ၄ကမှာပါတဲ့တုတ်တံ။ဟိုနတ်တွေပြမာတွေကလာပြီးမြတ်စွာဘုရားခြေထောက်မှာပြင်းထန်တဲ့ဒါယာရထားတော်လည်းပဲဒီစိတ်တောကဒေါမနတဆိုတာမဖြစ်ဘဲနဲ့ဥပိ္ပခာမြအနေထားနဲ့ပဲစိတ်ဓာတ်ထိခိုက်မှုမရှိဘဲနဲ့နေနိုင်တာကိုတန်အံ့တော်ပြောဆိုကြတယ်ပုရုဇေနေဆိုလို့ရှိရင်ဒီလိုနေနိုင်စွာမရှိဘူး။ကာယကဒုက္ခဖြစ်တာနဲ့စေတသိကဒုက္ခကနောက်ကလိုက်လာ။ဒါကြောင့်မို့မြတ်စွာဘုရားသုတ်တန်တစ်ခုမှဆိုရင်ဟောထားတယ်။ကာယကဒုက္ခဖြစ်တာဟာမျှတာတစ်ချက်စုတာပဲတဲ့။အဲ့ဒီကာယကဒုက္ခအပေါ်မှာဖြစ်ရလေခြင်းဆိုပြီးတော့ဒေါမနတဖြစ်တယ်။
ဝန်နေကြည်ကွယ်မှုဖြစ်တာဒုတိယမြန်တစ်ချက်ထပ်ဆူခြင်းပဲဟောကိုကမှငိုတဲ့ကခန္ဓာကိုယ်မှာနာကျင်တဲ့ဒုက္ခဖြစ်နေတာဒါမြန်တာတစ်ချက်ဆူနေတာပဲဖြစ်တယ်အဲ့ဒီပုံမှာထပ်ဆင့်ပြီးတော့စိတ်ကမှာခံပြင်းပြီးဒေါမနတဖြစ်နေတယ်ဟောစိတ်ကိုလည်းမြန်တာဆူလိုက်တယ်ဒါရင်ရက်တလားလို့ဆိုမရဘူးပုထုဇဉ်တွေဒီဒုက္ခခံပြင်းတဲ့ဒုက္ခကလွတ်မြောက်ဖို့ချမ်းသာဒုက္ခရလို့ရညာကာမဒုက္ခမျောလင့်တောင်းတနေခြင်းတခါမြားတံတစ်ချက်ထပ်ဆူပြန်တယ်ဆိုမြားသုံးချက်ဆူတယ်လို့ခေါ်တယ်အဲ့တော့ကိုယ့်အကိုမြားဘယ်နှစ်ချက်ဆူတယ်လဲလို့ဆိုတော့သတိထားကြပါဦးနော်သေချာစဉ်းစားကြည့်ကောင်းလေးကြိုက်မယ်ခါနာမယ်သွားနာမယ်အေးနေထိုင်မကောင်းဖြစ်ပြီဆိုရင်အဲငါခန္ဓာကိုယ်တော့မြားတစ်ချက်ဆူးနေပြီလို့တတိထားအဲ့ဒီပုံမှာဖြစ်ရနေခြင်းဆိုတဲ့တောကဒေါမနတာတို့လာလိုက်လို့ရှင်ဒုတိယမြားတန်တစ်ချက်ကထပ်ပိုးသွားပြန်ပြီဒီလိုဆိုထပ်ပိုးသွားအဲ့လိုပိုးသွားတာအမှန်တိုင်းမမြင်နိုင်သည့်အတွက်ကြောင့်ဘာဖြစ်ပြန်ငါဒီခြံညံတာတာနဲ့တခင်ကလို့ခြံညံမာမာနဲ့ကာမဂုဏ်အာယုနေနဲ့နေလဲရရင်ဘလောက်ကောင်းမလဲဆိုတဲ့စိတ်အတွေးတွေကဝင်လာပြန်အဲ့ဒီဝင်လာတဲ့အတွေးတွေမြားတန်တစ်ချက်ထပ်ဆူခြင်းပဲဖြစ်တယ်ဒီလိုဆိုအဲ့တော့ပုရုဇေပုဂ္ဂိုလ်တွေဟာတစုံတစ်ခုဒုက္ခနဲ့တွေ့ပြီဆိုရင်မြားသုံးချက်အဆုခံတာအေးယဟန္တာပုဂ္ဂိုလ်တွေတို့ဘုရားတို့ကြားကာယကဒုက္ခဆိုရဲမြတ်တန်ကျက်မရှောင်လွဲနိုင်လို့ခန္ဓာဒုက္ခဆိုရဲတွေ့ရအေးတွေ့တဲ့အခါမှာဒီဒုက္ခနဲ့တည်းပဲဆုံးသက်တယ်ဒီဒုက္ခပေါ်မှာမှန်ကန်တဲ့ရှုမြင်သုံးသက်တယ်အိုးဒါကာယကဒုက္ခခန္ဓာကိုယ်အကြောင်းပြုပြီးတော့ဒုက္ခတွေဖြစ်တယ်ဒီဒုက္ခကလည်းမြဲတဲ့သဘောတရားမဟုတ်ဘူးငါမပိုင်တဲ့အရာဖြစ်တယ်မမြဲတဲ့အရာဖြစ်တယ်မပိုင်နဲ့ကိုယ်အလိုတိုင်းဘာမှမဖြစ်နိုင်တဲ့အနတ္တသဘောသင်္ခါရတရားတွေဟာသူ့သဘောမှာသူဆောင်းနေတာပဲလို့ရှုရင်သုံးသက်ခြင်းအားဖြင့်ဒုက္ခလစ်လျရှုထားနိုင်တယ်ပေါ့ဒုက္ခကိုလစ်လျရှုထားသည့်အတွက်ကြောင့်ဖြစ်ရလေခြင်းဆိုတဲ့ဒေါမနတာလာလို့မရဒုတိယမြားမဆူတော့ဒုတိယမြားမဆူသည့်အတွက်ကြောင့်အဲ့ဒီဒေါမနတာကလွတ်ရလွတ်ကြောင်းကာမဒုက္ခမျောလင့်တယ်ဆိုရင်တတိယမြားလဲဆူလို့မရတော့ဘူးဒါလို့ဆိုအဲ့ဒါလေမြားတစ်ချက်တည်းနဲ့လွတ်သွားယန္တာပုဂ္ဂိုလ်ရဲ့အနေထားဟာအဲ့လိုရှိတယ်ဒါပေမဲ့ဘုန်းကြီးတို့တွေဟာမြားတန်၃ချက်၃ချက်အဆူမခံကြရအောင်တတိတရားနဲ့ချက်သုံးနေထိုင်ကြရအောင်ဖြစ်တယ်ပေါ့အေးချမ်းသာဒုက္ခကိုရချင်တယ်ဆိုလို့ရှိရင်တကယ်ချမ်းသာဒုက္ခကိုရစေနိုင်တဲ့အကြောင်းတရားတွေပါလေလေဘုန်းကြီးတို့တပည့်မြတ်ဗုဒ္ဓကတော့ချမ်းသာဒုက္ခရာခြင်းအကြောင်းတရားတွေကိုရှင်းပြတာအဲ့ဒီရှင်းပြထားတဲ့အချက်တွေဟာတို့အတွက်ချမ်းသာဒုက္ခကိုရစေနိုင်တဲ့အကြောင်းတရားတွေသာဖြစ်တယ်လောကလူတွေကတော့ငွေကြေးတနာများများရရင်ချမ်းသာလိမ့်မယ်ထင်တယ်သို့တော့ငွေကြေးတနာရထားခြင်းအပြင်တောကကိုသာတိုးပွားစေလာတာဖြစ်တယ်ချမ်းသာတဲ့လူနဲ့မချမ်းသာတဲ့လူစဉ်းစားကြည့်မချမ်းသာတဲ့လူကချမ်းသာခြင်းချမ်းသာတဲ့လူကရရှိထားတဲ့ပစ္စည်းဥစ္စာတွေပျောက်မှဆိုးရိမ်နေတဲ့တောကပူချီးတယ်ပူချီးတယ်သူအခုလောလောဆယ်တဲ့ကြည့်မန္တလေးမြို့မင်္ဂလာဇေယျကြီးမိလောင်ရင်ထဲမှာဘယ်လိုနေကြမလဲစဉ်းစားကြည့်မိလောင်ခန်းနေရတဲ့လူတွေရဲ့ရင်ထဲကတမျိုးဟဲ့ဒိုးအိမ်နဲ့နေတယ်တရားတော်ဖြောင်းအောင်မလုပ်ဘူးဖြစ်တာနော်အဲ့ဒါလို့ဖြစ်လာလောကပျက်စီးဆုံးရှုံးမှုအကြောင်းပြုပြီးတော့တောကဆိုတဲ့စိတ်ပူပန်မှုတွေရှိတဲ့လူတွေအတွက်ပို့ဆိုလာရှိတဲ့လူတွေအတွက်ပို့ဆိုလာမရှိတဲ့လူအတွက်ကတော့ရှိချင်တာပေါ့အဲ့တော့ရှိခြင်းဟာအပြစ်လားလို့ဆိုရှိတာအပြစ်မဟုတ်ဘူးရှိတဲ့ပုံမှာတွေ့တာမှုကတာအပြစ်ပဲရှော့ချထားနိုင်ရမယ်ရန်ကုန်မင်္ဂလာဇေယျကြီးမိလောင်တော့တကယ်တရားဓမ္မပြေဝနေတယ်ဥကျော်သင်ဆိုတဲ့တကားမိလောင်နေတယ်လို့သတင်းတွေပေးကြညတကောင်းကျော်နှစ်ချက်အ
ဲ့တော့မီးလောင်နေတယ်ဆိုတော့ကြားပါတယ်လေမီးလောင်နေတာကြားတယ်ကိုလည်းဘာမှမတတ်နိုင်တော့ကဲအေးပြက်မခံတော့ဘူးအိတ်တော့မယ်ဆိုပြီးတော့အိတ်သက်တယ်ဒါတကယ်အစ်စ်ဟုတ်လားတော့ကအဖြစ်ဒါဘာနဲ့သူတွေးပြီးတော့နေတယ်လဲဆိုရင်သူ့မေးခြင်းသိလောကကြီးဟာတန်ကုတ္တထလက်ပါငါဘာတတ်နိုင်မှာလဲဆိုရင်အတွေးမှန်ကန်တဲ့အတွေးတခုကိုမတတ်နိုင်တာတခုအတွက်သူပူပန်နေသည့်အတွက်ကြောင့်အဖြေမဟုတ်ဘူးဒီလိုဆိုနော်ကိုမတတ်နိုင်တာတခုဒါအရှုံးပေးတာလားဆိုအရှုံးပေးတာမဟုတ်ဘူးနော်အရှုံးပေးဖို့ပေးသည့်ရအမျိုးရှိတချို့ကလည်းတခုခုပြစ်သွားလို့ရှိရင်ထမင်းအိုးကွဲတော့ရွှေစည်းကုန်ဆိုပြီးလူလိုက်တယ်ထမင်းအိုးကြီးကြအပွဲသွားရွှေစည်းကုန်ဘုရားလူဝအီးကွဲမဲ့တူတူတော့မတူဘူးဆိုအဲ့လိုဟာမျိုးမဟုတ်ဘူးမဟုတ်စရာဘူးပေါ့အေးဒီဒါနဲ့ပတ်သက်ပြီးတော့ရှင်သာရိပုတ္တရာတို့ကိုဆွန့်ကပ်နေတယ်ဘန္ဓုလစတုကြီးကတော့ရသဗျာလက်ထက်ကဘန္ဓုလစတိနာပတိစတုကြီးကတော့မန္လိကာလို့ခေါ်တယ်ရှင်သာရိပုတ္တရာတန်ဃာတွေကိုဆွန့်ကပ်ရင်းကနေပြီးတော့ထောဘအိုလာကြွက်ွယ်သွားကြွက်ွယ်သွားတဲ့အခါမတော်တဆထိခိုက်ပြီးကြွက်ွယ်သွားရှင်သာရိပုတ္တရာပြောတယ်အေးဘာမှမတွေးနဲ့ကွဲတတ်တဲ့အရာကွဲတာပဲဆိုတော့အဲ့ဒီကမကြီးကခါးကြားကစာထုတ်ပြရှင်သာရိပုတ္တရာထုတ်ပြီးကတည်းအရှင်ဘုရားနဲ့ထောဘအောင်ပွဲတာတော့တော့တပြည့်တော့ဘာဖြစ်မှာတော့အဲ့ဒီစာကဘာဆိုထားတော့ဆိုသူ့ရဲ့ကျင်ရာဖြစ်တဲ့ဘန္ဓုလစစ်သူကြီးနဲ့သား32ယောက်အခုပဲအသက်ခံရပြီတည်သွားပြီဆိုတဲ့သတင်းနော်ဆုံးကနေတော့အဲ့ဒီသတင်းရောက်လာတာအဲ့ဒီရောက်လာတဲ့စာလာလေးကိုခါးကြားမှဒီတိုင်းညှတ်ထားပြီးဆုံးကမပြတ်ဘူးအပြုံးမပြတ်ဘူးလုံးဆက်ရှည်တော့ဘလောက်စိတ်ဓာတ်တည်ငြိမ်မှုရှိတယ်လဲဆိုတာစဉ်းစားကြည့်ပေါ့။အော်စိတ်ဓာတ်ရောင်းရက်ခတ်ပြီးတော့ငိုတော့ရောဘာဖြစ်ဘာမှမဖြစ်။ဘာမှပြန်ရမယ့်အရာတစ်ခုမှမရှိဘူး။နော်။အဲ့ဒီမှာသူကရှင်ပြားနဲ့ထောမအိုကွဲတာတော့တပီးတော့စိတ်မပူပါဘူးတဲ့။ဒီမဲ့ဆိုပြီးတော့ရှင်သာရိပုတ္တရာလက်ထဲစာလေးကပ်။အဲ့တော့အဲ့ဒီခေတ်ကစာရေးသားရှိတယ်ဆိုတာလက်ထပ်ထောက်ထားတစ်ခု။ဟော။ရှင်သာရိပုတ္တရာစာလေးဖတ်ကြည့်လိုက်တယ်။စာထဲမှာရေးထားတယ်။ဘန္ဓုလစတုကြီးရောသူသားတွေရောအကုန်လုံးသတ်ခံလဲရပြီ။ရန်ကအားလုံးသိသွားကြပြီဆိုတဲ့သတင်းရောက်။အဲ့ဒါတော့စိတ်မပူဘူးလို့ဆို။အင်တန်ကိုတတ်သိရှိတဲ့စိတ်နေသဘောထားလေ။အဲ့ဒါဘုန်းကြီးတို့လည်းလေ့ကျင့်ပြီးတော့ယူကြရမှာဖြစ်တယ်။မလေ့ကျင့်လို့ရှိရင်ဒါတွေကမရဘူး။ဘာနဲ့လေ့ကျင့်ရတန်ကုတ္တထလဘဆိုအ ਨੇ ဆုံးလေ့ကျင့်ဖို့ငါဘာတတ်နိုင်မှာမြတ်စွာဘုရားဟောတာတန်ကုတ္တထလဘဒီကိစ္စငါဘာတတ်နိုင်မလဲဆိုရအတွေးနဲ့တွေးရသူဘာသူဖြစ်ချင်ရဖြစ်တယ်ငါဘာမှမတတ်နိုင်ဘူးမတတ်နိုင်မဲ့အတူတူတော့ငါရဲ့လဲကပူနေလို့ပူပဲကောင်းတဲ့အတွေးတွေပဲပြန်တွေးနေတယ်ဘုရားကုံတရားကုံတန်ခါကုံပြန်တွေးနေလိုက်မယ်ကိုလုတ်တဲ့ကုသိုလ်ဤအေးတနေ့ဆိုတာလောကကြီးကပျက်စီးသွားမှာပဲတို့အရင်ကလူတွေလည်းပျက်စီးခဲ့ပြီတို့တဲ့အရင်ကလူတွေတယောက်မှမရှိတော့တွေးလိုက်လေမမရာဆွေနေကိုပြန်တွေးကြည့်ကိုနဲ့အနီးဆုံးစေဟောမန္တလေးမြို့တည်သွားတဲ့မင်းတို့မင်းကြီးဆိုမရှိတော့မင်းတို့မင်းကြီးမရှိတော့တီဘောတီဘောလည်းမရှိတော့ပိုင်ဆိုင်တဲ့လူတွေအဲ့ခေတ်ကလူတွေတယောက်မှမကြမ်းတော့အကုန်သွားပြီမရှိတော့ပစ္စည်းတွေကရောပဲရှာအကုန်လုံးသွားစကိုင်းသူစကိုင်းသားကလည်းကြည့်လိုက်လေအေးဒီမြို့ကိုစပြီးတည်ထောင်တာအသင်ခရာစောရုံပဲနှစ်ပေါင်း900ရှိသွားရှိသေးလားရှိတော့သူပိုင်ဆိုင်တဲ့ပစ္စည်းတွေရောရှိသေးမရှိတော့အကုန်လုံးထားတာတို့လည်းဒီတိုင်းပဲဆိုတာဒီအတွေးမှန်ကန်တဲ့အတွေးတခုနဲ့တောကဒါဖြစ်တယ်ပေါ့ဒါဟာအစ်မတန်မရသဗျာရဲ့အဆုံးမတရားကြောင့်ဒီစိတ်ဓာတ်ရင့်ကျက်မှုခေါ်တာစိတ်ဓာတ်ရင့်ကျက်မှုနဲ့ကိုယ့်ကိုကြွတင်ပြီးတော့စဉ်းစားတွေးခေါ်ထားကြရမှာဖြစ်တယ်။အဲ့ဒါအလွန်တန်ဖိုးရှိတဲ့အတွေ့အကြုံပဲ။တန်ကုတ္တလဘ။ဟောတန်ကုတောအထလဘ။ဒီမမြဲတဲ့သဘောပျက်စီးတဲ့သဘောတွေမှာငါကာကွယ်နိုင်တာငါ
ဘာမှမရှိဘူးငါဘာတတ်နိုင်မှလည်းဆိုတယ်တန်ကုတ်တစ်ထလာဘာဘာတတ်နိုင်မှလို့ဆိုတဲ့အတွေးမှန်ကန်တဲ့အတွေးတခုအဲ့ဒီတဲ့ပို့တွေးလို့ရှိရင်ဟိုသင်္ခါရဆိုတာမမြဲဘူးလူသင်္ခါရဖြစ်စီသင်္ခါရအလုံးတစ်နေကြတော့တော့ဒုက္ခရောက်တယ်သူကိုယ်တဏ္ဍာမှာဆင်းရဲဒုက္ခကြုံနေလေဟိဒါဆင်းရဲဒုက္ခဆိုတာလေမြဲတာပေါ့သူဖြစ်ချိန်တန်လို့အကြောင်းရှိနေဖြစ်မှာပဲအကြောင်းကိုရင်သူလည
မမွေးနိုင်ရင်ဘာဖြစ်လဲအကုသိုလ်တွေဖြစ်ဒီပုံမှာမကြည်မချမ်းမကြည်မနှက်တွေဖြစ်ပြီးအကုသိုလ်တွေဖြစ်တချို့များအကုသိုလ်ဖြစ်ရုံနဲ့မကောင်းဘူးနော်ခေါင်းကန့်ရင်ကိုယ်ခေါင်းကိုလက်သီးနဲ့ထိုးတာလို့မျိုးစုံလုပ်တယ်လေအဲ့ဒါလို့ဒုက္ခတွေပေါ်မှာဒုက္ခတွေထပ်ဆင့်တာမျိုးတွေဖြစ်လာတတ်တယ်ပေါ့ဗုဒ္ဓရဲ့သားတော်သမီးတော်မှန်ကန်တဲ့အတွေးတွေးပြီးတော့ဒီဆင်းရဲဒုက္ခတွေအောင်အေးတိခံဆင်းရဲဒုက္ခတွေကလွတ်ရလွတ်ချောင်းချမ်းသာဒုက္ခရာချောင်းဆိုရက်ဆောင်ပြဟောထားတာရှိတယ်အဲ့ဒီချမ်းသာဒုက္ခရာချောင်းတရားတွေကိုယ်တန်နာဖြစ်အောင်ကြိုးစားလို့ရပေါ့ကာယကဒုက္ခပဲဖြစ်ဖြစ်စေရတိကဒုက္ခပဲဖြစ်ဖြစ်ဒုဒ္ဓတွေဘယ်လိုရအောင်လုပ်ရမလဲဆိုတာရသော်ဗျာဟောတာချမ်းသာဒုက္ခရဖို့ရရန်ဒီလန်းနေကိုရသော်ဗျာ12မျိုးပေးတာဒီထက်12မျိုးပေးတယ်ဆရာဆရာကိစ္စအားလျော်ဆိုချမ်းသာဒုက္ခရဖို့အတွက်လောက်ကံကြဖြစ်တယ်နံပါတ်1ခြေခံကစပြီးတော့ရသော်ဗျာဟောကြတယ်နံပါတ်1ကအတ္ထမိဇာတံမိဒုက္ခသဟာယအကြောင်းကိစ္စတွေပေါ်လာလို့ရှိရင်အပေါင်းအသိရှိတာအောင်မြင်မှုတွေဖြစ်တယ်။အချမ်းသာဆိုတာဟာဒီခံစားမှုကိုပြောတာသို့တော့လွယ်ကူမှုတွေအခြေအနေကောင်းမှုတွေကိုရည်ညွှန်းပြီးတော့ချမ်းသာလို့ဒီနေရာမှာပြောတယ်။အထမိဇာတမိကိုယ်မှာလှုပ်ရှားကိစ္စအကြောင်းကိစ္စတွေရှိလာလို့ရှိရင်တဟာယအပေါင်းဖို့အပေါင်းကောင်မိတ်ဆွေကောင်းနေတာဒုက္ခချမ်းသာဖို့အကြောင်းပဲဖြစ်တယ်။ကဲအဲ့တော့ဆိုလိုတာကလူ့ဘဝရောက်လာလို့ရှိရင်အပေါင်းအသင်းကောင်းတွေရှိဖို့လိုတယ်ဆိုတာပြောတယ်နော်။အပေါင်းအသင်းကောင်းရှိတယ်ဆိုတော့ကိုယ်ကိုယ်တိုင်ကအပေါင်းအသင်းကောင်းဖြစ်ဖို့လိုတယ်။ကိုယ်ကိုယ်တိုင်ကမိတ်ဆွေကောင်းဖြစ်မှကိုယ့်ကိုမိတ်ဆွေကောင်းရမှာဖြစ်တယ်ပေါ့။ကိုယ်ကိုယ်တိုင်ကမိတ်ဆွေကောင်းဖြစ်အောင်ရင်ကြိုးစားအဲ့ဒါမှကိုယ်မိတ်ဆွေကောင်းဖြစ်တယ်။အေးအကြောင်းကိစ္စပေါ်လာလို့ရှင်အပေါင်းအသင်းတွေကဝိုင်းဝန်းပြီးကုညီဆောင်ရည်တည်တဲ့အတွက်ကြောင့်ဒီကိစ္စတခုဟာလွယ်လွယ်ကူကူနဲ့ပြီးသွား။အခက်အခဲကြုံတွေ့ရင်လည်းအများကဝိုင်းပြီးတော့ဖေးမှသွားတယ်။လွယ်လွယ်ကူကူနဲ့ပြီးသွား။ဘာကိစ္စပဲပေါ်ပေါ်နော်အခုခေတ်ဆိုတာရေးနာရေးဘာကိစ္စပဲပေါ်ပေါ်အပေါင်းအသင်းရောင်းရင်းရှိတဲ့ပုဂ္ဂိုလ်ဟာလွယ်လွယ်ကူကူနဲ့ပြီးသွားတယ်။မပင်မရဘူးလို့ဆိုလို့အဲ့တော့ဆိုလိုတာကကိစ္စရှိလို့ရှင်ကိုကလည်းအပေါင်းသင်းကောင်းတယောက်ဖြစ်ပြီးမနေစင်းရဘူးသူများအလုပ်တွေဝိုင်းလုပ်ပေးရမယ်လို့ဒီလိုဆိုအဖော်ဆိုတာတဟာယတဟာယဆိုပြီးတဟဆိုတာအတူတကွာအယဆိုတာဖြစ်တာဘယ်ကိစ္စပဲဖြစ်ဖြစ်အတူတကွာလှုပ်ဖို့ဂိုင်ဘက်လို့ပြန်တာတဟာယတကယ်ချင်းအပေါင်းအသင်းဆိုတာလုပ်ဖို့ခိုင်တယ်။ဘာပဲဖြစ်ဖြစ်သွားတူလာတူစားတူလုပ်ငန်းခိုင်အတူလုပ်ကြ။အဲ့ဒီလိုတဟာယတွေရှိမှကိစ္စတခုလည်းလည်းကိုယ်နဲ့ဖြစ်ရှိနိုင်တယ်ဆိုတော့တဟာယကိုယ်ကိုယ်တိုင်လည်းတဟာယကောင်းဖြစ်အောင်လုပ်။ဒါမှသူများစီကတဟာယတွေလည်းရမှာဖြစ်တယ်လို့ဒီလိုဆိုတယ်။ဒါကအများနဲ့လုပ်ရမယ့်ကိစ္စတွေနဲ့ပတ်သက်ဟောနောက်တစ်ခုကကိုရေးကိုတာကိစ္စတစ်ခုနဲ့ပတ်သက်တာဒုက္ခဒုက္ခယဣတရိတရေနာဣတရိတရဆိုဣတရဣတရဘာပဲဖြစ်ဖြစ်ဗမာစကားပြောရင်ဘာပဲရတာနဲ့ခြေနဲ့တာခြေမများဘူးရတာနဲ့သမင်းဆိုရင်လည်းရတာနဲ့ဟင်းဆိုတာလည်းရတာနဲ့ကြုံတာနဲ့စားလိုက်တယ်ခြေမများဘူးအဲ့ဒါလို့ဘာနဲ့ပဲဖြစ်ဖြစ်ရောင်ရဲထက်တာတုတ်တီလို့ခေါ်တယ်။
Xiao ye ta ta, ma ta ma kong. Xiao ye ta ta, lu ma lu a wu lu piora le, te be ma ho. Hola, pien lu yao ye re du ga ta miu shi bi. Eri du ha miu solo ra ma ho. Sei ta ani ne yao ye ra solo be bo, no? Ami ga, ba hi ne cha jui jui, sa lai de. Lo se a si ga lo de. Da a dre, ya ta na lo ma ni u, no? Chu che le, chu ne sa lai de, chen che, chu ne sa lai de. ยาดาเนี่ยจินตนาไล่တယ်ဆိုတာအလုတ်မပြက်အကံမပြက်လှုပ်ရှားရှိတာလှုပ်တယ်ရတာနဲ့จินတတ်တယ်ခြေမများဘူးလို့ဆိုတယ်เนาะအင်္ဂလိပ်လို ดาဖြစ်မကြိုက်ဘူးကိုအဖြစ်မကြိုက်ဘူးတရားဖြစ်မကြိုက်ဘူးဆိုတာမျိုးမလုံးအောင်ဘူးလို့ဆိုလို့ကိုယ့်ကိုယ်ကိုယ်စိတ်ကိုညှင်းဆဲနေတဲ့ပုံကိုမျိုးဖြစ်တတ်တယ်လူဟာကိုယ့်ကိုယ်တောင်ကျင့်တတ်တာမှမဟုတ်တာတခါတလေရတော့မကျင့်တတ်တာတွေကိုသွားတွေးမနေနဲ့ရတာနဲ့ကျင့်တတ်လိုက်တယ်လှုပ်ရှားရှိတာလှုပ်မယ်စူးစမ်းရှာရှိတာစူးစမ်းတယ်ဒီလိုဆိုလို့တာเนาะရတာနဲ့ကျင့်တတ်တယ
တဲ့လူကနောက်တစ်ခုသွားရှာတယ်အဲ့ဒါလို့ဖြစ်တယ်ဒါကြောင့်မြတ်စွာဘုရားဒုက္ခဒုက္ခယာဣတရိတရေနာယာယာသမ ्या နဲ့จิตတမှုဟာချမ်းသာဒုက္ခရခြင်းအကြောင်းပဲလို့ဆိုတယ်ကဲနောက်တစ်ခုအလွန်အရေးပါတဲ့ဟာတစ်ခုဒါကတော့အသက်ထင်ရှားရှိနေတော့ရောင်ရဲထရမယ်လို့ဆိုတယ်ပုံညာဒုက္ခဇီဝိတသင်္ခယလူဆိုတာတနေ့သေးမှာပဲအဲ့ဒီတနေ့သေးမဲ့လူချင်းမှာဘာဟာကိုအတွက်အရေးကြီးဆုံးလို့ဆိုဇီဝိတသင်္ခယမိအသက်သေဆုံးနေတဲ့အချိန်အသက်ကုန်ခန်းသွားလို့အဆုံးသတ်သွားတဲ့အချိန်လေးမှာပုံညာကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုကဒုက္ခချမှာဖို့အတွက်ပဲအားကိုးရှိတယ်လေငါမှာဒါနကုသိုလ်ရှိတယ်ငါမှာသီလကုသိုလ်ရှိတယ်ငါမှာကမ္မထမ်းပါဝနာတွေပွားများထုတ်တယ်ဘယ်နှစ်နှစ်ငါကျင့်ထားလဲဆိုရင်ငါဘာတွေလှူထားလဲဆိုရင်ဒါနကောင်းငါဘယ်လိုသီလတွေစောင့်တည်တဲ့ဥပုပ်တွေစောင့်တည်တဲ့စသဖြင့်ကိုလှုပ်ထားတဲ့ကုသကောင်းမှုတွေတေဂန်တိကိုတယောက်ထဲသွားရတော့မယ်ဆိုတဲ့အချိန်လေးမှာတကယ်ကိုစိတ်ကျေနပ်စရာကြီးဖြစ်တယ်တို့ဆုံးတာเนาะအဲ့ဒါကြောင့်အဲ့ဒီအချိန်မှာလူတွေကအားအငယ်ဆုံးပဲအားအငယ်ဆုံးအဲတချို့ဆိုလို့ရှိရင်ဆိုပါစို့ကင်ဆာယောဂါတို့တည်တော့မယ်ဆိုတာလူတွေဟာတချို့ကြတော့မသိအောင်ဖုံးထားကြမသိအောင်ဖုံးထားအဲမသိအောင်ဖုံးထားတာကောင်းသလားလို့ဆိုလူမှာတတိကိုအစရတဲ့မွေးထားမွေးထားတနည်းတည်မယ်ဆိုတာကိုမွေးထားဒီဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေတောင်းပါတေးတာကိုရဲရုံဝန်တည်နိုင်အောင်ကြိုးစားထားတာရှိအလုံးကြောက်ကြလိမ့်မယ်အမေရိကန်သမ္မတကရော်တယောက်ဂျက်ကလင်းကနေဒီလို့ခေါ်တယ်ကနေဒီသမ္မတကနေဒီရဲ့ဇနီးဂျက်ကလင်းကနေဒီအဲ့ဒီဂျက်ကလင်းကနေဒီဆိုတာနယူးယောက်မှာနေတယ်သူယောက်ျားသမ္မတကနေဒီကတော့လောက်ကြံတပ်ဖြတ်ခံရအဲ့တော့သူကတော့အဲ့တည်းကြီးလာတဲ့အခါနေရောက်နေဘာဖြစ်တော့ဆိုသူ့မှာကုလို့မရတဲ့ကင်ဆာယောဂဖြစ်နိုင်ငံသားတွေကတော့ဗာယောဂဆိုအတိအကျထုတ်ဗမာကျတော့တိမှကြောက်တယ်တိလို့ရှင်လဲဗမာလဲစိတ်နှုတ်တယ်ဒီမှာတေသွားတတ်တာဟုတ်ဒါဟုတ်မပြောကြအမပြောဘဲနေတာပို့ဆိုးတယ်သို့တော့စိတ်မနှုတ်အောင်တော့တရားဟောတာကိုကိုရလည်းလေ့ကျင့်တာကိုလုပ်တယ်။အဲ့တော့သူကင်ဆာယောဂဆိုတာသိတယ်။ကုလို့မရဘူးဆိုတာသိတယ်။သိပြီတဲ့အခါသူဆင်းရောဆင်းလိုက်။ဆင်းပြီးသူ့အိမ်ကနေပါလေကြာနာနာပြင်ဆင်နေ။ရေမိုးချိုးတယ်တတ်တတ်ရရနေတယ်ဖိလိန်ပြင်ဆင်ပြီးတော့တပတ်လောက်အိမ်ပြန်ပြီးတော့သူဟာဒီယောဂတက်တာတဲ့ဆေးလေးတော့ပဲစားပြီးအဲ့လိုနေ။ဒီမကြီးမညူပဲနဲ့အိယာပေါ်မှာအိရင်ပဲတည်ဆုံးသွားတယ်ဗုဒ္ဓဘာသာမဟုတ်ဘူးသူ
ိတ်ဆိုတာလုံးလို့ရတယ်လို့ဆိုတယ်เนาะအေးအဲ့ဒါလို့မဟုတ်ဘဲနဲ့တရားမှာကြောက်လို့ဖုံးဖိထားကြတယ်ပြောလိုက်ရင်စိတ်ဆင်းရဲမှာဆိုလို့ဆိုပြီးတော့ဖုံးမသေးဘူးလားသေပါ့မယ်သေတဲ့အခါကျတော့ခြေမကိုင်းမိလည်းမကိုင်းမိဖြစ်အဲ့ဒါလို့ဖြစ်တယ်ဒါကြောင့်မို့ရသော်ဗျာပုံဉ္စံဒုက္ခဇီဝိတသင်္ခယကုသိုလ်ကောင်းမှုတွေအားကိုးလိုက်ခွန်ကြီးတို့ရသော်ဗျာရဲ့တုတ်တန်ဟောထားတဲ့တုတ်တန်တွေကိုရှင်းညွှန်ပြီးတော့အာပေစကားဆိုတဲ့တရားဟောထားတာရှိတယ်။အာပေစကားဆိုတာလူတွေမှာအာပေစကားပြောရမယ်အဲ့ဒီအချိန်မှာနော်။အာမမကြောက်နဲ့မိမကုသိုလ်တွေရှိတယ်။ကြောက်စရာမဟုတ်ဘူး။လူဆိုတာဟုတ်လား။ဘသူ့ပေါ်မှာတွေ့တာမှုတွေမထားနဲ့ကုသိုလ်ကောင်းတွေကောင်းမှုတွေကိုအာရုံပြုထား။အဲ့ဒီလိုအာပေစကားမျိုးပဲပြောရမယ်ဒီလိုဆို။ဟောကြောက်စရာမရှိဘူး။တက်တာသွားမယ်ယောဂပျောက်သွားမယ်စသဖြင့်ပြောကြည့်ပြောအားပေးတဲ့ကပြောဘာပဲဖြစ်ဖြစ်ကုသိုလ်တွေရှိနေတယ်စိတ်အေးတက်တက်တာတာလေးလေးဟောပုံညာဒုက္ခံဇီဝိတသင်္ခယသတိဆုံးတဲ့အချိန်မှာကုသိုလ်ကောင်းမှာအလုံးကိုအားကိုးစရာဖြစ်တယ်ချမ်းသာဒုက္ခရအဲ့ဒီအချိန်မှာစိတ်ညစ်စရာဖြစ်ဘူးလို့ဆိုအဲ့တော့ဒီဆုံးမချက်ကုသိုလ်မြန်မြန်လှုပ်ထားကြလို့ပြောလို့တာပဲများစွာကုသိုလ်များများလှုပ်ထားတဲ့ပုဂ္ဂိုလ်ဟာတည်ရဲတယ်လို့ဆိုတယ်လို့ဆိုတည်တာတည်ရဲတယ်ဟောဒါလည်းအရေးကြီးတဲ့ချက်တစ်ခုပဲဟောနောက်တစ်ခုကတော့အေးချမ်းသာဆိုတာကဒုက္ခတွေကုံကုံမှပဲချမ်းသာတယ်လို့ပြောရမှာပဲဒုက္ခဆိုတာတစ်ခုပြီးတစ်ခုလာနေမှာပဲလေဒါကြောင့်မို့တပ္ပတဒုက္ခတာဒုက္ခပဟာနာဒုက္ခအားလုံးကိုဆုံးလွတ်နိုင်မှဒုက္ခဆိုတာဖြစ်တယ်ဒါနိဗ္ဗာန်ချမ်းသာဒုက္ခအားလုံးကိုဆုံးမမစွာဒုက္ခအားလုံးဆိုတာဘာပြောတာလဲခန္ဓာငါးပါးကိုပြောတာတန်ခိတေနပင်စုပါဒနက္ခန္ဓာပြီးဒုက္ခမြတ်စွာဘုရားတပည့်ဆက်ကြမှာဟောတာတပည့်ဆက်ကြရတဲ့ပုဂ္ဂိုလ်ကြီးမြဲတဲ့တပည့်ဆက်ကြဆိုတာညွတ်နေကြတယ်တန်ခိတေနအချင်းချုပ်အပြင်ပင်စဥပါဒနက္ခန္ဓာဥပါဒနက္ခန္ဓာငါးပါးဟာဒုက္ခဒုက္ခပဲအဲ့တော့ဒုက္ခကုံအောင်လို့ရင်ခန္ဓာငါးပါးကုံမှဒုက္ခကုံမှဆိုတာတတိထားဘူး။ယသောဘုရားမှာလည်းဒုက္ခရှိတယ်၊ယန္နေတရားဒီမှာလည်းဒုက္ခ။ခန္ဓာရှိရင်ဒုက္ခရှိတယ်ဆိုတာမှတ်ထား။အဲ့တော့ခန္ဓာဆိုရက်ဒီခန္ဓာမဖြစ်အောင်ခန္ဓာဖြစ်ကြောင်းတရားတွေကိုဖယ်ရှားလိုက်နိုင်မှဒုက္ခဆိုတာကုံတာဖြစ်တော့ကြောင်းအဲ့ဒီဒုက္ခကုံမှဒုက္ခအစစ်မှန်သာဝရဒုက္ခဆိုတာရနိုင်တယ်လို့နိဗ္ဗာန်ကိုအာရုံပြစ်ပြီးငါရထားတဲ့ဒုက္ခဟာခန္ဓာရှိနေသေးလို့ရတာခန္ဓာကုံမှဒုက္ခကုံမှဒုက္ခကုံမှချမ်းသာဒုက္ခဆိုတာရမှာဆိုတဲ့အတွေ့အမြင်တွေ့ထားဖို့လိုအပ်တယ်ပေါ့ဟောနောက်တစ်ခုကြတယ်ကုချင်တရားနဲ့ပတ်သက်ဒုက္ခမတ္တယတာလောကီလောကမှာခြေနှက်ဆရာကောင်းတဲ့အလုပ်တစ်ခုကပါတော့ဆိုအမေပေါ်မှာဝတ္တရားခြေတာခြေနှက်ဆရာကောင်းလောကကြီးမှာကျေးဇူးအကြီးမားဆုံးပုဂ္ဂိုလ်ရှာကြည့်အမေဟာနံပါတ်1ဖြစ်ရှိတယ်နော်အမေဟာနံပါတ်1အဖေဟာနံပါတ်2ထောင်းထားနှစ်ဦးစလုံးဟာနံပါတ်1ပဲဘာဖြစ်လို့လဲဆိုလူလောကကြီးကိုကိုယ်လာခွင့်ပေးလို့အမေအဖေဟာနံပါတ်1ပဲဒါကြောင့်မို့အမေအဖေပေါ်မှာပြုစုလုံခြုံရလို့ရှိရင်ခြေနှက်တယ်လူတွေကပြောကြတယ်မို့လားသေပြောပြီလို့ပြောတာခြေနှက်ဆရာကိုပြောတာတိပြောပါပြီလို့ပြောတာเนาะပမာစကားမှာတိပြောပါပြီဆိုတာဒီจิตတ်မှုထုတ်ဖော်တဲ့သဘောပဲဒုက္ခမစ္စတယတာလောကီလောကမှာအမေဖော်မှာတာဝန်ကျေးတဲ့အထောပတ္တိယတာဒုက္ခအဖေဖော်မှာတာဝန်ကျေးတဲ့ပြုစုလိုက်ရပြီအဖေကိုပြုစုလိုက်ရတယ်အမေကိုပြုစုလိုက်ရတယ်ငါတာဝန်တွေကျေးတယ်ဆိုတာစိတ်ချမ်းသာစရာကြီးတယ်ဒါလည်းဒုက္ခတစ်ခုပဲဒုက္ခတာမညတာလောကေအထောပြမညတာဒုက္ခတာမညတာဆိုတာတာမညဆိုတာတမနာတမနတဘာဝတာမညယဟန်ရဲ့ဂုံကြီးတွေအဲ့ဒီယဟန်ဂုံကြီးတွေရှိတဲ့တမနာပုဂ္ဂိုလ်တွေကိုတမနာရဲ့ဂုံအည်သွေးတွေနဲ့ပြည့်စုံတဲ့တမနာပုဂ္ဂိုလ်မျက်မျက်နိုးနိုးနော်လှူလိုက်ရတယ်တန်းလိုက်ရတယ်ဝေချိဝငယ်ပြုလိုက်ရတယ်ဆိုတော့ကမှချမ်းသာခြင်းအကြောင်းတစ်ခုပဲ
ပြမညတ်တာရဟန္တာပုဂ္ဂိုလ်တွေပုံမှန်လဲမြတ်မြတ်နုံနုံရှိခိုးလေးရတဲ့ပူဇော်လဲဒါလဲချမ်းသာဒုက္ခရချင်းအကြောင်းပဲဒါကဒီကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ကုသိုလ်အထူးတွေကိုထုတ်ပြလောကမှာလူတိုင်းလူတိုင်းဟာအမေရှိတယ်အဖေရှိတယ်ဒါကြောင့်မို့အမေအဖေပုံမှာဟိုတရားအကြည့်ပြောလို့အေးကိုကိုယ်ကလေကိုယ့်ရဲ့ဆရာသမားတွေရှိတယ်နော် သူတော်စင်ပုဂ္ဂိုလ်တွေဆရာသမားတွေသူတော်စင်ပုဂ္ဂိုလ်တွေပေါ်မှာတောင်းဝတရားချေပြောနေဆိုဒါလည်းချမ်းသာဒုက္ခရချင်းအကြောင်းပဲစိတ်ကျေနပ်စရာတွေပဲလို့ဆိုတော့အဲ့ဒါပြီးတဲ့အခါကျကိုချင်းတရားနဲ့ပတ်သက်ကိုယ့်ရဲ့အည်သွေးတွေမှာဘာတွေအရေးကြီးတယ်လဲဆိုတော့ဒုက္ခရာဝစရာတိလံတိလဆိုတဲ့ကိုချင်းတရားတိလဆိုတာ กายกรรมมุวสิกรรมเนี่ยอกุศลก็ไม่หลบป่าวรู้ดิฐฐานไปช่องเจนท่าล่ะเนาะดิฐฐานท่าปานาติปัตตาเวรมณีทิกขาปรังตมาริยามีคุณะโซไล่ตามันโซยุโซเซไม่โซเนี่ยงาอดิฐฐานนี่ล่ะรู้อ้อมไปเนาะงาอดิฐฐานก็ไม่เอาตัวนี้งาไม่หลบป่าวอดิณาตาละงาไม่หลบป่าวกาเมตุเมสาสาระไม่หลบป่าวมูตาวาระไม่หลบป่าวช่องมา ตุราเมเรียช่องมาเมซอกูเยอดิฐฐานเจจีงาลูกเวไอ้อดิฐฐานเนี่ยงากูเตเตชาๆอลีเนี่ยสิทธิ์แท้ก็ณลงด้วยมีสอดติไล่ตาตมาทานะเสรณาลูกขอเลยไอ้เสรณาที่ตีละเสรณาตะคูเวเอตมาทานะเสรณาสวยคันอยู่แจกก็หอบปีเล็ดตรีจ้องล่ะเลยชินกองโกล่ะไก่ ကိုယ်ကပဏာတိပါဏဝေရမဏိတို့စောင့်တည်ထားအဲ့ဒီမှာခြေနှကောင်းကိုမတတ်မိအောင်ထိမ့်သိမ့်လိုက်တာတံပတ္တဝိရတိလို့ခေါ်တယ်အဲ့ဒီနေရာမှာကုသိုလ်တစ်ခုထားရသွားနော်သွားပါစေဇာလေးနဲ့မှုတ်ပေးလိုက်ပေါ့ကိုယ်မကိုက်စေချင်နော်မလာနဲ့မောင်းလိုက်ဖတ်ခနဲ့တော့မလုံးလိုက်နဲ့ပေါ့အဲ့ဒါလို့ရှောင်းတာဟုဆိုလိုတာပေါ့နောက်ပြီးတော့လည်းစဉ်းစား ငါဒီနေ့သူများတဲ့တမိသလားသူများဥစ္စာခိုးမိသလားသူများသားများပြမမိသလားဘုဒ္ဓဝါဒလုံးမိသလားသူရမေရရောလွတ်ခဲ့တာဆိုတာကိုယ့်ကိုပြန်စဉ်းစားကြည့်ပြီးဩငါဒီကနေ့ငါတိလာတွေလုံးတာဒီတိလာလုံးတာဟာငါအရိယာပုဂ္ဂိုလ်ကြီးချင်းနဲ့အချင်းတရားကိုငါလုံးတာပဲငါနဲ့အရိယာပုဂ္ဂိုလ်ကြီးအရိယာပုဂ္ဂိုလ်နဲ့ငါအချင်းအချင်းတူးနေကြပြီးဟောချင်းသားဆရာတူးတယ် ကိုကျင့်တရားအပြင်တိုက်တာကြည့်တာလေသူမှလည်းဒါရှိတယ်ငါမှလည်းဒါရှိတယ်သူရှိတာငါရှိတာတူတူပဲဟုတ်ကဲ့အဲ့လိုတူတူပဲဆိုတာကိုစဉ်းစားနိုင်အောင်ဟောအဲ့ဒါတိလပြိဘာဝိတ္တစိတ်တာတိလနဲ့စိတ်ကိုထုံမွမ်းတယ်လို့ခေါ်တယ်အဲ့ဒီထုံမွမ်းထားတဲ့တိလနဲ့ထုံမွမ်းထားတဲ့စိတ်တွေကဘယ်တော့မှအပင်ကိုဆွဲမချတော့ဘူးမြတ်စွာဘုရားကဥပမာပေးထားတယ်ထောပတ်အိုးကြီးကိုရေနဲ့မြုပ်ပြီးတော့ခ
ทอบัดเดียวพอเดินละมาไปยกลูกยาบุรีสีรูทอบัดดูสายพอเดินละเอริใจเมตีลาบริบาวิดาเสกสุราเอาสวยชาลุมยาบุรีพอเดินมาไปตัวว่ากูว่าพอเสร็จยิ่งสิกุตลาดมาตาเบติอุดมภาเคิงเขมียากุตุมันเดียพอเช้าเนยิ่งสิอากุตลาดมาตาเบติอุดมภาเคิงเขมียาอากุตุมันเดียเอาสวยชาถ้าตัววัดยานักคุ้มก็เราถ้าได้กุตัวเน้นเลี้ยลุเล่มาเอาไม่ได้เนี่ยพอสวัสดิ์มาไม่ตัวเนาะพอสวัสดิ์เมื่อพอสวัสดิ์เนี่ยสัตว์ฉันนั่งดูขยับพันธิบีมาเยอะถ้าจำมือเลยที่ลูกพอดทุกขันยาวสระตีลยาวสระโอดีที่ตีลันตีลาทุกขันฉันนั่งดูด้วยเองเออร์เงี้ยเงี้ยลิสเอาเลยก้าวหน้าลูกเล็กไม่สาวเลยก้าวหน้าอุดิที่อย่างเด่นเด่นลูกสุราตีละอาวุธสาสุราเงี้ยเงี้ยตรงอ่ะอาวุธแต่จีโร่วุ่นยากุเนาะเงี้ยเงี้ยตรงอ่ะวุ่นเด็กอาวุธมีแต่จีบ้าวุ่นลูกชิ้นแต่เงี้ยพี่อันนี่ด่าลูกพี่ข้ามาเป็นเดชาเลยลูกเงี้ยลูกยายวุ่นเด็กอาวุธกุแต่จีวุ่นยากุตีละจ้ารู้ก็เลยเงี้ยลิสเอาเลยชิจูเสีย
လူလက်ပိုင်းဆောင်ချစ်ချူအသက်ရွယ်ကြီးတော့လေချစ်ချူရမှာဘယ်ခါဆင်းဆင်းရင်းနေဆိုတာသိလာပဲဖြစ်တယ်ပေါ့ငယ်ငယ်လေးဆောင်လို့ချင်းအော်တော်လိုက်တာကလေးလေးနဲ့သိလာတုံချုံလူလက်ပိုင်းဆိုအော်ပြောတယ်ပါတယ်အရွယ်လေးမှာကိုချင်းသိလာလေးနဲ့တော်လိုက်တာပြောချင်အသက်ရွယ်ကြီးတဲ့ခါကျအော်လူကြီးသိက္ခာပြီးပြီးကိုချင်းသိလာမြဲလိုက်တာချစ်မွန်းစရာကြီးပဲ အဝတ်စားဆိုတာအဲ့လိုချီးမွမ်းမှာမဟုတ်ဘူးတခြားယရနာလေးဆင်လို့အဲ့လိုချီးမွမ်းမှာမဟုတ်ဘူးဒါကြောင့်မို့သုခံရာဝဆရာတီလာတီလာဟာကိုယ်တီတီကောင်းတယ်ဆိုတာတတလုံးကောင်းတယ်လို့ပြောလို့ဒါပဲကိုချင်းတီလာဆိုတာတတလုံးဆောက်တီဒီလိုဆိုလို့ငယ်တဲ့အချိန်ကစားပြီးအိုတီတီတေတီတီဆောက်တီပါလို့ဒီလိုပြောတာဒါကြောင့်မို့ငါးပါးတီလာကိုခါဖို့ပဲဆုခဲ့လို့မြဲရမယ်လို့ရှင်းသူတော်စင်တွေကပြောကြတာဖြစ်တယ
ဟောနောက်တစ်ခုကသုခတ္တပဋိဋ္ဌိတာကိုကျင့်သီလရှိတာချမ်းသာဒုက္ခရခြင်းအကြောင်းဆိုအပင်ငယ်ရလွတ်တယ်သူချမ်းသာတာချမ်းသာခံတာထုတ်တူပဲတတ္တာယုံကြည်မှုဆိုတဲ့တရားတရားတနည်းအားဖြင့်ကုသိုလ်ရေးရမှာစိတ်ဝင်စားတဲ့တရားတရားတရားဆိုတာကုသိုလ်ကောင်းမှုလုတ်တင်တယ်လို့ဆုံးဖြတ်တဲ့တရားတရားတတ္တာကိုတစ်ခါတစ်ခါဒီမောက္ခလို့ခေါ်တယ်ဒီမောက္ခဆိုတာဆုံးဖြတ်တာ ယုံကြည်ထားပြီးဆုံးဖြတ်တာလုတ်တင်တယ်လုတ်ပင်ဆိုတဲ့ဆုံးဖြတ်ချက်ပဲအဲ့တော့လှူမယ်တမ်းမယ်ဆုံးဖြတ်တယ်သီလစောင့်တည်မယ်ဆုံးဖြတ်တယ်တရားစွမ်းအားလို့ခေါ်တယ်အဲ့ဒီတရားတရားကုသနာမှာတည်ရှိနေပြီဆိုလို့ရှိရင်ဟိုကုသိုလ်တွေအကုန်ရပြီတရားရှိရင်သီလလည်းရတယ်ပြည့်စုံတယ်ဘာဝနာလည်းပြည့်စုံတယ်အားလုံးကုသိုလ်မှန်သမျှရပြီဘာလို့လို့ဆိုကုသိုလ်ကောင်းမှုပေါ်မှာစိတ်ဝင်စား
ကျင့်နေတယ်ယုံနေယုံနေဆိုလက်ခံထားတယ်ဒီအလုပ်ကိုလုံးဝမလုပ်လက်ခံနဲ့ကြီးတယ်စိတ်ကလည်းကြီးနူးနေတယ်လောက်အောင်ပျော်တယ်အဲ့ဒီလိုကောင်းတဲ့အလုပ်ပေါ်မှာလက်ခံထားပြီးတော့စိတ်แท้ကလည်းကြီးနူးနေတယ်ဆိုရင်ကုသိုလ်တွေရပြီလို့ဒါအောင်တရားရှိကုသိုလ်တွေလမ်းပွင့်နေတယ်ဒါတို့ဆိုလိုတာနော်လူရာတခုတည်းမဟုတ်ဘူး ဒီလာဆောင်တာကမ္မထန်တရားအထုတ်တာကုသိုလ်မျိုးစုံအကုန်လုံးတရားကနေသွားဒါကြောင့်မို့တတ္ထာဘိဇံရသဗျာတရားဟာမျိုးစေပဲတရားမျိုးစေကိုစိုက်ပျိုးလိုက်မှနိဗ္ဗာန်အမြိုက်နိဗ္ဗာန်မဲ့ဖို့ဆိုတဲ့အတိကိုသိလာမှာဖြစ်တယ်ပေါ့ဒီမျိုးစေမရှိရင်စိုက်လို့ပြောလို့ရမှာမဟုတ်ဘူးသူကစသူဆိုတယ်တရားရှိပြီဆိုရင်ကုသိုလ်မှလည်းအကုန်ဖြစ်တယ် ဒါကြောင့်မို့တရားတည်ရှိရာကောင်းတယ်တရားရဲ့တန်ဖိုးကိုနှက်ပြေကနှက်တွေကပြောဆိုကြနတ်သားတယောက်ဟာတည်တော့မယ်ဆိုရင်ဆိုင်းပြတယ်ချိုင်းညာကချွေးယူလာလူပြေလူပူတော့မဟုတ်ဘူးเนาะသူ့ဘုံမိတ်မှမပြောတော့ဘူးဝတ်ထားတဲ့အဝတ်တွေကလည်းခါတိုင်းဆိုရင်အများရန်လန်းဆန်းနေတယ်အဲ့ချိန်မှာ ညှို့နှွမ်းလာပန်ထားတဲ့ပန်းတွေကလည်းညှို့နှွမ်းလာပုဗ္ဗနမိတ်တွေပြခန္ဓာကိုယ်ပေါ်မှာခန္ဓာကိုယ်ရဲ့အယောင်အဆင်းကလည်းမိတ်မိတ်လာခါတိုင်းလိုလန်းလန်းဆန်းဆန်းလူတွေလည်းတူတူပဲလေမမမချမ်းဖြစ်ရင်မလန်းဆန်းတော့ဘူးလေနတ်တွေမှာလည်းပဲသေတော့မယ်ဆိုမလန်းဆန်းတော့ဘူးညှို့ငယ်လာအဲ့ဒီလိုဆိုင်းတွေပြလာပြီဆိုရင်အဲ့ဒီနတ်သားကိုအပေါင်းအသင်းနတ်သားတွေကဥယျာဉ်နဲ့ဆွဲခေါ
ကြောက်တာအမတ္တမှလှတယ်လို့ဆိုတယ်။တရားမှာတော့မေ့တယ်လို့ပြောတာ။အဲ့ဒီဥယျာဉ်နဲ့ဆွဲခေါ်သွားပြီ။ဘာပြောကြတော့ဆိုရင်တကယ်ချင်းမင်းသူဂရိဘုံရောက်အောင်သွား။သူဂရိဘုံရောက်အောင်သွားပြီ။အကောင်းဆုံးလက်လက်ပါကိုရောက်အောင်ယူ။အဲ့ဒီပုံမှာဆွဲဆွဲမြဲမြဲကြောက်အောင်ကြိုးစား။ဝိုင်းပြီးတော့ပြောကြ။သူဂရိဘုံကိုရောက်အောင်သွားဆိုတာဘာတော့လို့ဆိုနတ်ပြည်လူပြည်ကိုရောက်အောင်သွားလို့ပြောတ
ဒီတရားတရားကိုမပြတ်စင်တယ်လို့ပြောတာအဲ့တော့သူတို့တံမှုထားတာတရားတစ်ခုတည်းပဲလို့ပြော
ลุบีก็ปุบไปเลยปุบไปล่ะลุดีเนี่ยตัณหามาผิดจัดเลยตระเดียได้คู่ตัวมาจ้าเอาไปผิดตระสีบีส่วนตีลาเล่นตัวโยนเนี่ยเนาะตมารีเนี่ยยาเนี่ยปัญญาเนี่ยอกุ่มผิดล่ะถ้าจะผมจะสอนญาติมาแล้วฮอดตุขะตัตตาปฏิฐิตาตระเดียก็เย็นเนี่ยนำเนี่ยมาสิเนี่ยบีส่วนฉันเราถึงก็ยาบีเนี่ยที่ปกว่าฉันเราถึงก็ยาเลยเอ๊ะนอกจากว่าเยี่ยชีล่ะ อายามาสมชัดเป็นไงนะเราปัญญาเวทระดับคู่เรียนเนี่ยมันลงรอบุอธิปัญญาสวะผู้ยึดจีเรอมาเนี่ยมันตีบุสมชัดในบุกิเลสตาลิบุเพชาบุในบางบุด้วยเมียมุสวะตระหนี่ไม่เอาปัญญาไม่ยาได้จากบุตุขอปัญญาอยากปฏิลาบุปัญญาสวะอารมณ์เส้นนั้นเนี่ยเอาเชื่อปัญญาสักเดียว กิเลสตาสุเรสายแควรีโมหารีเพชฌเจนัยเนี่ยอธิปัญญาเมียวเอริอธิปัญญาเมียวยาเจหาตะแกงกูชนะทุกข์ยาเจจอมไปผิดเดถ้าก็นอกซ้อมเส้นเปล่าละจ้ะเนาะอะระดับปัญญาสุเรปัญญายาบีสุรุษิยกุมีกิเลสตากิเลสตาริกုံลุษิยในบางกูยอกพี่อายุปิゅนัยพี่นอกซ้อมว่าขันธ์กูทุบลงนี่ในกันเตียรี่หาลงไม่ผิดดอก กิเลสตาเรียอกุญญีไม่ใช่ดีด้วยจ้ะเพราะว่าสุดเลยทุกข์มาล้อสุดเลยเอ๊ะอะไรผิดพวกด้วยไม่ยึดจีสงฆ์มาหรอกคุณยศพยาก็สั่งยามารีจีเปล่าแล้วนะคุณว่าลูกอะไรว่าลูกอะไรว่าลูกอะไรลูกอะไรเปล่าแล้วนอกจากยึดจีสงฆ์เช่นกันสั่งยามาไม่เปล่าไหมยศพยาก็สั่งยามาเนี่ยสั่งยามาที่นักคุณไปหอด อาจารย์ชาวไร่ลูกศิษย์บาปมันเลวเนี่ยบาปลูกสวดดาวไปที่ข้าเนาะกูเลยบอกว่ามันนี่ลูกศิษย์บาปมันเลวเอาบาปลูกเอาไม่ที่ที่กูตาตมีดีกูไม่สวยดีกูยิ่งกูมองมาดีตัดดีไปบาปไม่เปล่านักคุเรไม่เปล่าดาวมันเลวเนี่ยดาวลูกดาวไม่เปล่าอะไรเออเราเยอะสัตว์ยาเลยนี่คงโชคนี่เนี่ยบาปเปล่าอะไรปะปานะอากาศนั้นตุกข์ มาเก้าอาวุธมีอาวุธเราว่ามาเล่นเนี่ยจะชนะเจ้าไหมชาวงามเขาเปล่าเลยมาเก้าอาวุธเสียงบาหมากุมเล่นเนี่ยเสียวมารีมาไม่เนี่ยเสียวมาไม่เนี่ยอภิอสุรเลยยกมาเลยไหมอารมณ์ใครเลยยกมาได้ไหมเนาะเสียวมาสุดาบาหรีรู้สักที่อังโจซาดา mental impurityสักเสียวมาสักรากาโรดาโมหะเนี่ยเสียวมารีไหม ไอ้ตาสุดเลยเจลาสีอาเสียวมาเมสเซียสุดเลยนั่นเมียวมันดูพวกอะไรเสียวมากุกุซาสุดเลยปูหลงเจเนมาฮัลโหลที่นั่นลงมาตามมาอยากเชื่อมุสวาดารีเล็กคงเสียวมาดีจีเอรีเสียวมาดีกูดันนะอากูดูมันเนี่ยมาลูกเพนดีเจฮาร์โรชันนาตุกายาเจนจอมเอ็มพีเดลโอ้เมียสอบยาดีที่ตนามาฮอลเลยเดอร์ส่งตัวเราไปก่อน เราเดินนาเรียวเลยเปลี่ยวเลยมาเราเดินนาเรียวเลยอายุจีสงะทีนักคุ้มเลยมาเราเดินนาโก้มาเราเพนเนี่ยโบเน่เราเดินนาโก้เราโผล่มาเราเดินนาโก้ชาวโยงตะคุเรเนี่ยมาปีบูเราเดินนาเนี่ยเราโผล่ลงที่เดียวที่เราสู้ละบ่เนาะมาเราเดินนาเรียวมาเราเพนเนี่ยละที่เราเดินนาโก้เราออกมาเนี่ยที่นักคุ้มเนี่ยตัวละเมียละเอร่าจะมูเดียเช็คเงินตัวเราจะไปได้บ้างดู ยาบุระก็ทุกข์ชันนะยาจีเจ้าหนิวที่พิสงสงเนี่ยที่ที่ตนารมาข้อจ่าทาราพิเศษที่ข้อจ่าทาราได้สายสายกิสาริอารมณ์ชงงบีร์ข้อทาราพิเศษอาจารย์ชงอันนี้ชงเปลี่ยนอะไรไม่สวยอากุดุมันเดียมาเล่นเนี่ยกุดุมันเดียกุดันเอาพิสงโลกสวยที่นักคุ้มยาเลยบ่เอออากุดุมันเดียวิสังเจียนกุดุมันเดียกุดันเอามาพิสง พิโรเชียอาภิชันนาดุขะหุตมยาวยาสีไหนเนี่ยยาบุระเอสมาวยาสีจารีอาลีโอสวาชันนาดุขะหุทุกขะหุปีเนชันนาดุขะหุเลลุสงสงสีไหนเนี่ยอากุตุมันตมยาลีหุสังเจียบุกุตุมันตมยาลีหุจูซาอาทุจาบุดูเดือดเลยตอนนี้ท่านชาจะมาพิเศษไรนะสวยจะมาพิเศษดูกุซีกุซีสิสมพิบีไรนะเจ้าหน้าหน้าภาษีกุนตรี